တရားရှိမှပေါ်များအားထုတ်ဝမယ်အချိန်ဖြစ်ပါလေ။တရားအမထုတ်မီမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောတတ၃ချိန်နဲ့ညီညာပူဇော်ပြတော်ကြရအောင်။နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာ။နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာ နမောတတ္တဘဂဝါတော အရဟတော သမ္မာသမ္ဗုဒ္ဓတာ တရားတော်ကိုရှုမှတ်ပွားများအားထုတ်ဖို့ကိုယ်စီကိုယ်စီကိုယ့်ရဲ့ဒိဋ္ဌံပိုင်းခြားတွင်မှတတ္တံတတ္တံနဲ့ရှုမှတ်ပွားများနိုင်အောင်ကိုယ်စိတ်တိုင်းကြစတင်ပြီးတော့ပြုပြင်ပေးပါတရားရှုမှတ်ပွားများအားထုတ်ကြတဲ့ယောဂီတိုင်းကိုယ်ရှုနေတဲ့အခါမှာတဘောပေါက်ပြီးရှုတာရင်တဘောမပေါက်ဘဲရှုတာရင်လို့နှစ်မျိုးရှိနေတယ်တဘောပေါက်ပြီးရှုတဲ့ပုဂ္ဂိုလ်များအတွေ့ပြီးရှုခြင်းမပြောင်းမပြင်ဘဲရှုခြင်းဟာအကျိုးများနိုင်ပေမဲ့တဘောမပေါက်သေးတဲ့နေပေးရှုတယ်မပြောင်းမပြင်ပဲရှုတယ်ဆိုရင်ကိုယ့်ရဲ့ရှုမှတ်ပွားများအားထုတ်တဲ့စွမ်းအားဝိရိယဟာကုန်ဆုံးသွားတဲ့အချိန်တွေကိုဖြုံးလိုက်လို့ဖြစ်သွားမယ်အကျိုးမများပဲနေအပြစ်တွေဖြစ်သွားရင်လည်းမျက်နာပါတယ်ဒါကြောင့်ယောဂီများတွေသူတော်ဘာသာပြန်လမ်းဆုံးပြီးတော့တဘောမပေါက်ဉာဏ်မရောက်သေးတဲ့နဲ့ပေးရှုတာမပြောင်းမပြင်ပဲရှုနေတာအဲ့ဒီပုဂ္ဂိုလ်များတွေအကျိုးမများအပြစ်သိနိုင်လို့မခံမရနိုင်ဖြစ်တဲ့အခါမျိုးမှာအရှုခံတရားပေါ်မှာလည်းကွဲပြားအောင်လို့တဘောဉာဏ်မရောက်သေးတဲ့အခါမှာကိလေသာဒေါသတွေနဲ့ရောပြုံပြီးရှုလို့အချိန်တွေကိုကုန်ဆုံးသွားတာမျိုးထက်စာရင်အတိတရားလေးဂိမ်းပြီးတော့တူတောင်းတဲ့အချိန်လေးမှမြင်လိုက်ရတာကတန်ဖိုးအမတန်ကြီးတယ်ယောဂီများအတွက်ကိုအရိယာပုဂ္ဂိုလ်ခုလိုမျိုးတဏှာရဲ့အဋ္ဌံအချိန်လေးမှာတသမတ်ချင်းမပြောင်းရမပြင်းရပဲရှုရမယ်လို့မတတ်မှတ်ပါဘူးတဘောမပေါက်သေးတဲ့ယောဂီများအတွေ့ခန္ဓာကိုယ်ရဲ့နှိမ့်စက်မှုလေးတွေပြင်းထန်လာတဲ့အခါမခံမရနိုင်ရင်အာယုံပြောင်းပြီးရှုခြင်းအပြင်လေမပြောင်းမပြင်းပဲနဲ့ကြိုးစားလို့ရပုံတခုခုသောရတဲ့ဂုံတော်ဒီကိုနှလုံးသွင်းစင်ကျင်နေခြင်းအဖြစ်တော်၎င်းကိုယ်ဆောင်ထိန်းထားတဲ့သီလကိုစင်ကျင်ခြင်းအဖြစ်တော်၎င်းအာယုံပြောင်းပြီးတော့အဲ့ဒီဟာပုဂ္ဂိုလ်မပြောင်းမပြင်ဘဲနဲ့တည်းတက်တောင်တက်တာရှုနိုင်အောင်ကြိုးစားလို့ရပါတယ်အဲ့ဒီလိုမျိုးကြိုးစားနေပါရဲ့သားနဲ့မရဘူးဆိုရင်တော့ပြောင်းပြင်ပြီးတော့ရှုပါမပြောင်းမပြင်ပဲနေတော့စိတ်မိတ်မခံနဲ့နော်အဲ့ဒါလို့စိတ်မိတ်ခံပြီးရှုသွားလို့တဏှာကြီးကိုတော့ကိုကအောင်ခြင်းအောင်သွားမယ်အဲ့ဒီကုံသွားတဲ့တဏှာကြီးမှာဘာညာမှမဖြစ်ဘူးနဲ့ကိလေသာတွေကိုနည်းအောင်ပအောင်ကြိုးစားကာမကိလေသာတွေတိုးပြီးတော့အချိန်တွေကိုကုံဆုံးသွားရင်အမတန်နစ်နာတဲ့အတွက်မပြောင်းမပြင်ပဲနဲ့ရှုရင်အပြစ်လေးချက်တင်တယ်
Yang yin bi su yin a ju li niu ya le. O te ya su da ga. Da ke ku a pu chan ma la. Yang yin nai ne da bo le si. Yang yin yin jin su ma chin a chin le. A ju ga ya u ma. Ma yang ma yin bi ne. Su yin ma le su de yo ki niya a tra ku. Ma ka ma ya nai chit de ka ma. A yung yang bi su ba lu.等你过来，能快下来。啊，期间别查了，那地话里嘛，阿用你塞比着，你手端来，你手出来呢。多大气大，多大在大路大，依然依然你的个。啊，在手端来，啊在手头端嘛，那靠那地话体力上去着，做得不离个，滴滴滴滴来呀干的。啊，这年个里家里看嘛，后边梯队的你呀看。那件内政部里的边产最大那么最差米的，一路最差米的，看嘛，二零年里个起来的，几里不哪里不么看哪里，几里不哪里不么看哪里，起来吧的。二路起来的阿班的嘛，要给伢最差来吧。尾巴的那阿路苏的伢阿路起吧的，伢阿路苏的对，阿手干的伢个伢伢龙在起阿嘛吧。你拿了那个进你的看嘛，不不拿你的开展嘛，够进你的面龙骨被掐的里擦着，面面龙后边的干面龙呢，面龙啊没差别呢，二零年都啊雷达塞进你吧的，提前看嘛，面面龙后边干面龙也啊进呢啊雷达进你喽，几里不哪里不么看哪里。他不敢连么报，今年龙龙要比着，都看生意看的压抑。你看嘛，哥哥嘛，表么边境木都面那边，我表那边那么毛的，俺也按住咱们说的，咱俩的眼里个金牛牌的，给你咱们撇啊，把金牛看来吧。哎，你先看嘛，哥哥嘛，表么边境木输赢，阿勇你表来吧，阿勇表你输的啊。那你的你要给阿勇塞给几样干的都没几年了。都给我们几百年的文理传递物先弄来吧。文理传递物六点年嘛那个人啊得到得到里面什么你的。你看嘛那个里地上昂所谓列书尊母列书头母啊。那个里书塞母里变化吧的。记得提着朱大的天下的都给滴滴滴滴滴的抓的不门却不必露下来的对没拿的也没拿的接拿的而且现在嘛这里差别提阿勇里马的天天山山里滴拿滴拿呀干你滴着手段手头母也算阿里面的站咪咪也看到过嘛变慢暖的目前有的也差来的看嘛ไม่คะแนนติบิตะคองลงปยาตวาดาမျိုးมุไมตวาดาမျိုးဖြစ်တတ်ပါလေไอ้ကျန်ရင်တကုတ်လုံးမှာဖြင်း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 နဲ့ဖြစ်သွားတယ်အဲ့ဒါလေးတွေကိုလိုက်တိလိုက်ပါအဲ့ဒီအတိလေးကအာယုံကအဲ့ဒီပုံမှာတစိုက်မမတ်နဲ့ရှိသွားပြီတည်သွားပြီဆိုရင်တော့ခေါဏလုံးကနာကျင်နေဆိုတဲ့နှိမ့်ဆက်မှုကိုတတိထားလိုက်တဲ့အခါဒီအာယုံကကိုယ့်ကိုမနှိမ့်ဆက်ပြန်တော့ဘူးအာယုံပြောင်းလိုက်တာကိုပြောတာအာယုံပြောင်းခြင်းအဖြစ်လည်းပဲဣရိယာပုဂ္ဂိုလ်မပြောင်းမပြင်းဘဲနဲ့ကိုယ့်ရဲ့တက်တောင်တက်တာရှုနိုင်တဲ့အနေထားကိုပြန်ရသွားတယ်။ဒါကအာယုံပြောင်းတာ။ဒါလည်းမရဘူးဆိုရင်ကိုယ်ရထားတဲ့ဂုံတော်တစ်ပါးကအာယုံလေးညှို့ပြီးတော့ဆင်ခြင်ပါ။ဒီဂုံတော်ကမှအာယုံညှို့လို့တဲ့အတိလေးကိန်းသွားခြင်းလေခန္ဓာနာမှုခြင်းမှုမခန္ဓာမှုကိုပျော်လောသွားတယ်။တက်တောင်တက်တာနဲ့ဆက်ပြီးရှုသွားနိုင်မြန်လေဒါလည်းအာယုံပြောင်းတာပါဒါလည်းမရသေးဘူးဆိုရင်ကိုတနစ်တာကြိုးစားခဲ့တဲ့သီလတရားငါဘယ်လောက်ထိစင်ကြယ်တယ်ဆိုတာကိုသီလလေးကိုပြန်ဆန်းစစ်ပါအဲ့ဒီသီလတရားကိုစင်ကြယ်ခြင်းအဖြစ်နဲ့လဲအာယုံပြောင်းပြီးတော့မပြောင်းမြင်ပဲရှုလို့ရပါတယ်အဲ့ဒီလိုနဲ့မှမရတော့ဘူးဆိုရင်ဣရိယာပုဂ္ဂိုလ်ပြောင်းပြင်ပြီးကြိုးစားမပြောင်းမပြင်းမဲနေတော့ပေတီမစုနေတော့အဲ့ဒါလို့ပေတီမစုနေဆိုတဲ့အလျောက်ကိုကပေတီပြီးတော့အိုးသူများတော်မပြောင်းမပြင်းတာငါဒီလိုပြောင်းပြင်းနေရင်ဘယ်ဖြစ်မှာလဲဆိုပြီးတော့ရှုနိုင်လို့
မပြောင်းပြင်တာကိုမပြောဘူးမရှုနိုင်ပဲနဲ့မပြောင်းပြင်ပဲပေးတည်ရှုရင်ဒီယောဂီမှာကိုလိုချင်တဲ့နိဗ္ဗာန်မရတာကိုအပြစ်လေးချက်နဲ့နှိုင်းရှင်ပြသွားမယ်မခံမရနိုင်ဖြစ်နေတာကိုပေးကြည့်လေပူမခံနိုင်လေပူဒုက္ခဆင်းရဲပြလေပေးကြည့်လေပူမခံနိုင်လေပူပြီးတော့ဒုက္ခဆင်းရဲပြလေအဲ့ဒီလိုပြရတဲ့အတွက်နံပါတ်ဒီဒုက္ခဆင်းရဲပူဖြစ်လာပါတယ်ဒီဒုက္ခဆင်းရဲဖြစ်တဲ့အတွက်ကြောင့်မလို့ယောဂီပုံမှန်ရှုနေပါတယ်ဆိုတဲ့ရုပ်အရှုခံကိုလည်းမကြည့်တတ်တော့ဘူးဝေဒနာရဲ့အရှုခံကိုလည်းမမြင်တော့ဘူးအဲ့ဒါကြောင့်မလို့ရှုနေကြကမ္မထံနံပါတ်1ပျက်စီးသွားပြီအပြစ်တွေတင့်သွားတာနော်နံပါတ်1ကဒုက္ခဆင်းရဲပိုဖြစ်ပါတယ်နံပါတ်2ကရှုနေကြကမ္မထံပျက်စီးသွားတယ်နံပါတ်3အနေနဲ့အဲ့ဒီလိုမျိုးနာကျင်နေစက်မှုကပြင်းထန်တော့မကပြင်းထန်လာတဲ့အတွေ့ကိုယ်စိတ်တွေရောက်ရခတ်သွားပြီဒါကြီးကိုမြင်မြန်သက်သားခြင်းနဲ့ဒါကြီးကိုမြင်မြန်ကြောက်ခြင်းနဲ့ကိုယ်ကတုတ်တယ်မလုပ်ခြင်းဘူးကြောင်းတယ်မကြောင်းခြင်းဘူးခုရင်ထဲမှာဘလောင်ဆူပြီးတော့ရှုပ်ထွေးလာပြီအဲ့ဒီလိုရှုပ်ထွေးနေတဲ့ကြောင့်အာယုံတွေနှောက်သွားပြီအာယုံမျိုးမျိုးတွေကိုပြန့်လွင့်ကုန်ပြီဒီပုဂ္ဂိုလ်မှာဒီနာကျင်နေစက်မှုတွေကိုယ့်ရဲ့တန်တန်မှာဒုက္ခဆင်းရဲအမျိုးမျိုးနှိမ့်ဆက်မှုတွေပေါ်နေတဲ့အတွက်ကြောင့်မလို့တမာတိတည်ကြည်မှုပျက်စီးသွားရသည်နံပါတ်3အဖြစ်တင်သွားတာတမာတိမှမတည်မှတော့ရုပ်နာကိုလည်းမရှုရှုဖို့ကလည်းမဖြစ်တော့ဘူးဖြစ်ပြက်လည်းပဲမမြင်တော့ဘူးအဲ့ဒီယောဂီသည်ကြိုးစားနေပါရဲ့နဲ့ကိုလိုခြင်းနဲ့နိဗ္ဗာန်နဲ့ဝေးသွားရခြင်းအဖြစ်ကိုထပ်တင်သွားပါတယ်အပြစ်လေးချက်သိရပါတယ်ဒုက္ခဆင်းရဲပိုဖြစ်သွားခြင်းရှုနေကြယုံနံကမ္မထံပြည့်စည်သွားတယ်ဖြစ်ပြက်ကမ္မထံမတွေ့တော့ဘူးတုံတမာတိမတည်ပါလေးနိဗ္ဗာန်နဲ့ဝေးသွားတယ်အော်တဘောမပေါက်ညံမရောက်ဖြစ်နေပေတီရှုနေတာဒီတရားမရပဲနဲ့ကုံဆုံးသွားတဲ့အချိန်ကြီးဟာဝမ်းနည်းစရာပါလားသူများပါဇက်ပြားလမ်းဆုံးပြီးပေတီရှုရမယ်မပြောင်းမပြင်ရဘူးဆိုတာတွေကိုအလိုက်လွဲသွားရင်ကိုကျိုးနေပါပေါ့လားတရားကိုသဘောမပေါက်သေးတဲ့ယောဂီများအတွက်ကိုအထူးပြောပေးနေတယ်လို့နားလည်လိုက်ပါသဘောပေါက်တဲ့ယောဂီများအတွက်ကတော့ပေးရှုနိုင်လေကျေးဇူးကြီးလေပါပဲမပြောင်းမပြင်းပဲရှုနိုင်လေကို့အတွက်ခရီးရောက်နေပါပဲသဘောမပေါက်သေးပဲနဲ့ရှုနေတဲ့ပုဂ္ဂိုလ်ကြတော့ပေးရှုလေမပြောင်းမပြင်းပဲရှုလေအပြစ်တွေသာဒလဆက်တင်သွားတယ်ဒါကြောင့်မလို့ပြောင်းပြင်ပြီးရှုပါပြောင်းပြင်ပြီးရှုဆိုတော့ခန္ဓာကိုယ်ကြီးကိုကိုလိုသလိုဘုံတိုင်းနဲ့ပြောင်းပြင်ခိုင်းတာမဟုတ်ဘူးအဲ့ဒါလိုပြောင်းပြင်လိုက်ရင်ချက်ချင်းပြန်ပြီးတော့ခန္ဓာတော့တက်တာလေပြီးရင်ဒုက္ခဆင်းရဲကပြန်နှိမ့်ဆက်တာပဲမခံနိုင်ပါဘူးမိမိပြောင်းပြင်ရမှာကအတိလေးကပြောင်းမှာပါင်းပလင်ငွေထိုင်တဲ့ပုဂ္ဂိုလ်ကြတော့ပြောင်းတဲ့နေရာမှာမိမိတို့ရဲ့တဲ့ထထားတဲ့ခြေတော့အနေထားပေါ်မှာမူတည်ပြီးတော့ညာဘက်ဒူးလေးကိုပဲစမြောက်မလားဘဲဘက်ဒူးလေးကိုပဲစမြောက်မလားမြောက်သွားမြောက်သွားမြောက်သွားတဲ့အခါမှာနာကျင်နှိမ့်ဆက်နေပါတယ်ဆိုတဲ့ပြင်းထန်မှုဟာယော့သွားယော့သွားယော့သွားပါတယ်အဲ့ဒီလိုနီးနဲ့ကိုလိုချင်တဲ့အနေထားကိုရောက်အောင်ပြောင်းပြင်သွားတဲ့အချိန်ခါမှာအနာကြီးနာရကနေအနှဲငယ်လေးကြွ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 သွားလို့ယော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 ့သွားတာလေးကိုလည်းကြွတာကိုလည်းကြွမှန်းသိရင်းနဲ့ကြွမင်းယော့သွားတာကိုလည်းအခဲခတ်ပြီးတော့တတိထားသွားမယ်ဆိုရင်ကိုလိုရာအထိကိုပြောင်းပြင်ပြီးသွားတဲ့အချိန်ခါမှာနံပါတ်၄နာကျင်နှိမ့်ဆက်ပါတယ်ဆိုတဲ့ဒုက္ခဆင်းရဲကြီးတက်တာသွားလို့ချမ်းချမ်းသာသာရှုသွားနိုင်ပြီနံပါတ်၄ကလည်းကြွသွားစေအခိုက်တန့်မှာကြွတာကြွတာကိုကြွမှန်းသိပြီးတော့ကြွသွားတဲ့အတွေ့ရှုနေကြယုတ်ရှုနေကြဝေဒနာရှုနေကြဖြစ်ဖြစ်အတိကပ်ပြီးကြည်လျက်နဲ့ပြောင်းသွားတာဖြစ်လို့အရှုခံနဲ့အရှုညာမပြောက်ပြက်ဘူးမပြက်စီးဘူးကိုရှုနေတဲ့အရှုခံတရားပေါ်မှာအနာကြီးနာယာကနေအနာလတ်အနာလတ်နာယာကနေအနာသိသွားတာကိုကြည့်ခြင်းအဖြစ်ကြည်ရကအလတ်စားထိုးသွားတယ်ကြည်ဓာလေးချုပ်သွားပြီ
ပေးတာလေးအစားထုတ်ပြန်တယ်အလတ်စားမရှိတော့ပြန်ဘူးအဲ့ဒါလိုနီးနေပြောင်းရင်းပြင်းရင်းနဲ့တတိထားပြောင်းသွားတဲ့အတွက်စုနေကြကမ္မထန်လေးပဲယုံနံရဲ့အပေါ်မှာအသိဉာဏ်ကိန်းတယ်လို့ဖြစ်ပျက်ကိုလည်းပဲဉာဏ်လေးရဲ့ဖြစ်တဲ့အတွက်ရှုနေတာကမ္မထန်လေးမပျက်စီပါဆက်ပြီးတော့တတိပြုလိုက်ပါဦးပြောင်းပြင်ပြီးသွားတဲ့အချိန်ကမှကြွသွားကြွသွားတာလေးရဲ့ဒူးလေးမြောက်သွားတဲ့အမူအရာလေးပေါ်မှာညော့သွားတာလေးဒီအနာလေးတွေကအနာကြီးရနေအနာလက်အနာလက်ကနေအနာသေးအစားထိုးသွားတာလေးတွေဒါလေးတွေကိုတစ်ခိုက်မမက်ပြိသွားတဲ့အတွက်ကြောင့်မလို့ရုပ်အပေါ်မှာအလေးထားရင်ရုပ်ဖြစ်တာပြက်တာလေးကိုရှုနိုင်တယ်နာမ်ဆိုတဲ့ဝေဒနာပေါ်မှာအလေးထားပြီးရှုရင်လည်းဝေဒနာရဲ့အဖြစ်ချုပ်လေးကိုပြိသွားနိုင်တယ်ဒါကြောင့်မလို့တဲ့မိမိရဲ့တည်ကြည်နေမှုတမာတိဟာလေမပြည့်စုံပါအဲ့ဒီပုဂ္ဂိုလ်ဒီရှုနေတာကမ္မထံဖြစ်ပျက်ကိုဆက်လက်ရှုရင်းနဲ့ဒီဖြစ်ပျက်ရဲ့အဆုံးမှာမက်ဖို့နိဗ္ဗာန်ကိုကောင်းစွာစိုက်သွားနိုင်တဲ့အတွက်ဩပြောင်းပြင်ခြင်းနဲ့နှလုံးသွင်းသွားရင်ခန္ဓာရဲ့နှိမ့်ဆက်မှုလည်းပဲတက်တောင့်တက်တာအနေထားနဲ့ဆက်လက်ရှုနိုင်ပြီးရှုနေတာကမ္မထံနေလေရှုအားတန်ဆောင်တဲ့မြင်တယ်လို့တည်ကြည်တဲ့တမာတိနဲ့မပျက်စီးပဲနဲ့နိဗ္ဗာန်ကိုတော့ကောင်းစွာရောက်နိုင်ပါလားဆိုတဲ့အကျိုးတရားတွေကိုရသွားပါလားတဘောမပေါက်ခင်းနဲ့ပေတေရှုရင်အဖြစ်တင်ပါလေကြောင်းပြင်ရှုရင်အကျိုးလေးမျိုးရပါလားဆိုတာဉာဏ်ရောက်အောင်သင်ပေးလိုက်ပြီယောဂီများတရားစရှုတဲ့ပုဂ္ဂိုလ်များအထူးသတိထားပါသူတစ်ပါးပါးစပ်ပြန်လမ်းဆုံးပြီးမပြောင်းရမပြင်ရဘူးလို့ထင်လို့ပေတေရှုပြန်တော့လေအချိန်သာကုန်သွားခဲ့တယ်ဘာတရားဒီမှထက်ထက်မြင့်မြင့်မရလိုက်ဘူးကုံသွားတဲ့အချိန်တွေကိုပြန်ပြီးတော့လိုချင်လို့လည်းမရတော့ပြန်ဘူးအခုလိုပြောင်းနိုင်ပြင်နိုင်နေဆိုတဲ့ခွင့်ပြုချက်နဲ့အတူပြောင်းပုံပြင်ပုံလေးကိုလည်းအတိကပ်ပြီးကြည့်ပုံလေးပါသင်ပေးလိုက်တော့အလွန်ကိုကျေးဇူးများသွားတာကပြောင်းရင်းပြင်ရင်းနဲ့ကိုအကျိုးတွေရပြီးကိုလိုချင်တဲ့မက်ဖို့နိဗ္ဗာန်ကိုတော့ထွန်းပေါက်ပြီးရောက်သွားနိုင်မှာလားဆိုတာတဘောတစ်ချက်ညံပွင့်သွားတယ်အဲ့ဒီတဘောလေးတိုင်းမပြောင်းမပြင်ပဲပြီးရှုရင်အဖြစ်လေးချက်ပြောင်းပြင်ရှုလိုက်ရင်အကျိုးလေးမျိုးရပါလားလို့ကောင်းစွာတဘောပေါက်ပြီးရှုနေကြနာတိဝလေးအာယုံဆိုင်ရင်းနဲ့ခန္ဓာကနှိမ့်ဆက်မှုတွေပေါ်တဲ့အခါမှာတတိထားပြီးတော့ကြိုးစားပါကိုယ့်ရဲ့မျက်လုံးအကြည့်ကိုလည်းရှိသူရှုမှာတတိပြုထားရမယ်လို့စတင်ပေးပင်နဲ့ငေရာကကြည့်တဲ့အထိဒီမျက်လုံးနဲ့ကြည့်ခဲ့တာဖြစ်လို့မျက်လုံးကြည့်ကကန့်လန့်ကန့်လန့်ပါနေတယ်။ဉာဏ်နဲ့ကြည့်ပါဆိုပင်နဲ့မျက်လုံးကြည့်ကရောက်သွားတယ်။ဉာဏ်ကိုဘယ်လိုကြည့်ရမလဲဆိုတာကိုအလေးအကျင့်ကမရသေးတဲ့အတွက်အခက်အခဲတော့ရှိပါတယ်။ဝိပဿနာဆိုတာကစရှုတဲ့အခါမှာတော့ပင်ပန်းပါတယ်ခက်ခဲမှုရှိပါတယ်။ဘယ်အလုပ်မဆိုမလုပ်တတ်ခင်မှာတော့ပင်ပန်းပါတယ်ခက်ခဲမှုရှိပါတယ်၃လေးရက်ရောက်လာပြီဆိုရင်အသားကျလာတော့ရှုပါအဆင်ပြေလာတယ်လုပ်ငန်းတွင်မှာလည်းအထီးတွေ့လေးက၃လေးရက်လောက်အဆင်ထိတွေ့မှုလေးရလာပြီဆိုရင်ဒီလုပ်ငန်းမှာကိုကလုပ်တတ်လာတယ်တက်တောင့်တက်တာဖြစ်လာတယ်စလုပ်တယ်လို့မပင်ပန်းတော့ဘူးဒီသဘောပါပဲတရားမရှုတတ်ခင်မှာတော့ပင်ပန်းပါတယ်သဘောပေါက်သွားပြီဆိုရင်ပင်ပန်းစရာအကြောင်းမရှိတော့ဘဲနဲ့တက်တောင်တက်တာလေးနဲ့ရှုသွားနိုင်မှာသိကြတော့ပါပြီ။ယောဂီများအတွက်အခက်အခဲတွေကျော်လွှားနိုင်အောင်ပင်ပန်းမှုတွေကင်းပြောက်အောင်အချိန်လေးကိုအလဟတ္တဖြုံပြီးကုံနာမျိုးမဖြစ်စေရအောင်တပတ်ပေါက်ဉာဏ်ရှင်းပြီးတော့အချိန်တိုင်းအချိန်တိုင်းမှာတန်ဖိုးရှိရှိနဲ့အတိဓုအမြင်ဓုတွေကိုအချိန်တိုတွင်းရနိုင်အောင်လို့အမျိုးမျိုးနားလည်အောင်သင်ပေးခဲ့ပါပြီ။ယောဂီများဘက်ကနေပြီးတော့ကြိုးစားရင်းနဲ့အတိတရားတွေကိုအရှိခန္ဓာပေါ်မှာအမြင်များအမြင်တန်အောင်လို့ကိုယ့်ရဲ့ထင်ရှားတဲ့အရှုခံလေးတွေပေါ်မှာနှလုံးသွင်းဆင်ခြင်ရင်းနဲ့အထဲဆိုတဲ့ကိုယ်ကောင်ကြီးတွေကိုမတွေ့သေးပဲသဘောဆိုတဲ့ပရမတ်သားလေးတွေပေါ်မှာထိုးထိုးတွင်တွင်ညာရောက်အောင်ကြိုးစားကြည့်နိုင်ဖို့ဒါအခြေခံပိုင်းပါပဲတကယ်သဘောခန္ဓာကိုသိပြီဆိုရင်ကိုယ်သာနာမယ်စိတ်တော်မှမနာတော့ပါ
yang yin pi do le shu sia ma lu do ba pe ti pi do le ao yi khan sia ma lu ba tu ye a shu gan ne a shu nyan le a lai tin le ne chu sa twa yin da na yi na na yi tou na yi goun song twa ye thi chan nyan da la ne thai nai twa ba le me da chang ta bo po nyan nyan ya ao lu pe ti shu pi do ko ko ma nei sa ba ne yang pi shu yin ne tan bo shi de a chain nang go khan na ga pyo de ta bo li de po ma တံဖို့ရှိတဲ့အတိအလေးတွေနဲ့အစထုတ်မြင်ရအောင်လို့ကြံရှိတဲ့အချိန်ဒီမှာကြိုးစားရှုပွားအားထုတ်ပေးနေကြပါ